အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Pay တက်တဲ့အားလုံးမင်္ဂလာပါဒါကျွန်တော်တို့ Europa League နဲ့ Conference ပွဲတွေကစားပြီးတဲ့အချိန်မှာကျွန်တော်တို့ Premier League Club တင်3သင်းမှာ Manchester United ကတော့ထပ်ပြီးတော့ရလက်ပျောက်ဆုံးနေစေဖြစ်တာပေါ့လေဒါ United ကဒါတကယ်ကိုဒါတော်တော်ဆူဆူဝါဖြစ်တယ်ဟို feature ရပြောရင်တော့ဗျာ FC20 ကိုသူတို့အနိုင်ရသေးပေမဲ့အခုပေါ်တိုကိုအဝေးကွင်းဖန်နဘတ်ချီကိုအဝေးကွင်းကတော့ Man United ဘက်ကကြည့်လို့တော့အရင်ကြီးတော့မဆိုးဘူးဒါပေမဲ့လည်း Manchester United ရဲ့ standard နဲ့ဆိုရင်သူတို့အနေနဲ့အနိုင်ကိုနိုင်ရသင့်တာဒါအနိုင်ကိုအနိုင်ရသင့်တာ United ကအခုလက်ရှိမှာဒီအမပေးစရာရဲ့အဲ့မှာအဆင့်27ပဲရှိတယ်3ဝဲကစား3ဝဲသေးကြတယ်ဒါဒီဖန်နဘတ်ချီကိုအဝေးကွင်းသွားခါမှာသူ့ရဲ့ဆရာဟောင်းဂျိုဆေမော်နိုနဲ့ပြန်တွေ့ရတယ်ဒါဂျိုဆေမော်နဲ့ပြန်တွေ့မော်ရီညိုဆိုရင်လေအိုနာနာရဲ့ save ကိုလုံးဝအမခံဖြစ်သွားတာဘာလို့လဲ ICF တော်တော်ကိုကောင်းတယ် cross town နဲ့ရားနဲ့ NFC တိုက်တယ် save တယ်အဲ့ဒါကိုမှပြန်ထွက်လာတာကိုတစ်ခါ cross tap post ရဲ့အဲ့ဒါထပ်တိုက်တယ် double save သွားတယ်မော်ရီညိုတော်မှတော့ဒီလိုလုံးပြတဲ့အထိဖြစ်သွားတယ်အဲ့ဒါကတော့တော်တော်လေးကောင်းတယ်ဒါပေမဲ့ game ရဲ့အခြေအနေကိုကြည့်ရင်အရင်ကြီးကျွန်တော်တို့အားမရဘူးဗျ Manchester United ကလုံလောက်တဲ့ chance လေးတွေရတယ်သူပြင်ဂါနာချိုဘက်ကတောက်လျှောက်ပေါက်တယ်ဂါနာချိုဟာကိုရနိုင်မယ့် opportunity တွေခွင့်ရရတယ်ဟိုသူ့ရဲ့အဓိကပြဿနာကသူ့ကိုကျွန်တော် criticize လုပ်ချင်တဲ့ချက်ကသူကောင်းတယ်ဗျမနစ်ကထက်ပို့ပြီးတော့ unprotected ညံ့လာတယ်မနစ်ကတော့က unprotected ညံ့တယ်ဆိုရင်တော့မှသူ့မှာကိုသွင်းဆိုင်ရကောင်းတယ်လုံတက်ကနေဒီရသည်မှာဘယ်လိုပြောမလဲဆိုတော့ကိုသွင်းဆိုင်ရပိုင်းလဲအားနေတယ်unprotected လေအားနေတယ်ဂါနာချိုဘောလုံးကတော့သူတော်တော်လေးရတယ်နော်ညာတော်မတက်ဆိုင်ဘယ်တော့မှတော့ပူရတယ် Rashford ကသူကခုနောက်ပိုင်းမှာညာကိုပို့ပြီးတော့ဘဲမှာဂါနာချိုထားပြီးတော့အထောက်မှာဒီဘွဲမှာ Zaxi Zaxi ကတော့တော်တော်ညံ့တယ်ဗျပထမလို့သူ Edison ကိုချပေးတာကောင်းတယ်ဒါပဲတပွဲလုံးမှာအခု Maserati က Bruno Fernandes ကနံပါတ်10ရိုးမှာသူဝင်ကစားတယ်ဒါခန်းစစ်ကတော့ Lisandro Martinez တို့ Delito ဒါဒီခန်းစစ်အတွဲပေါ် Lindelof တို့တစ်ဖက်က Dalot တို့အတွဲနဲ့သူကစားတာပဲနောက်ပိုင်းမှာအခု Casemiro တို့တခြားအပြောင်းလဲတွေဆိုတော့ United ကအခုလက်ရှိ United အသင်းမှာဖုန်အကောင်းဆုံးကစားမလို့ပြောပြသူဆို Christian Eriksen Eriksen ကဖုန်အကောင်းဆုံးပဲ Marcus Rashford ထွိုင်းနေ Garnacho ထွိုင်းနေ Jacksi ကတော့အားနေတယ်ကွင်းလယ်က Fenerbahce ကကောင်းတယ်ဗျတိုက်စစ်က30ရဲ့ဒီဘယ်လိုပြောမလဲဒီ Saint Maximin နဲ့ဒီတစ်ဖက်ကဟို Yannick Anasiri 3ယောက်ပါတယ်ကွင်းလယ်က Amrabat ရဲ့ Fred ရဲ့သူတို့တော်တော်လေးအလုပ်လုပ်တယ်အဲပွဲကတော့ပွဲကောင်းတပွဲပဲဒါပေမဲ့အပြန်အလှန်အားဖြင့်ကျွန်တော်ပထမပိုင်းမှာတော့မဆိုးဗျတဲ့ထည့်ရေဘူနဲ့ခေယောဖြစ်တဲ့အခြေအနေရှိတယ်။နောက်ဟို United ဥဆောင်ကအဲရစင်သွင်းတယ်။နောက်ပထမပိုင်းပြီးကန်ဒီမှာပဲဒီအပိုင်ခွေးတွေကိုဖန်နာဖချီလုံးတွေကိုအိုနာနာစေတယ်။နောက်ဒုတိယပိုင်းမှာ NSC သွင်းသွားတယ်။ဒါပေမဲ့ကို11တင်ကြပြီးနောက်ပိုင်းနောက်လက်ကျန်မိနစ်30လောက်ကနှစ်သိန်းလုံးဘာမှမလုပ်တော့အလေမှာပဲအဆုံးသတ်တာ။ကိုသမားတွေလည်းသိပ်မဖမ်းရဟိုဘက်က Liverkovic အရင်မဖမ်းရဘူး။ဒါ Man United ကဟိုဘယ်လိုပြောမလဲဆိုတော့သူလည်းအများကြီးမလုပ်ပြနိုင်သူဟိုဖန်နာဖချီဘက်ကလည်းအိုနာနာကို pressure မပေးနိုင်တော့နောက်ပိုင်းမှာကိုရမဂျော်ရီကဘောလုံးကအလယ်မှာပဲစုံပြီးတော့တယောက်နဲ့တယောက်ဒါအဆုံးသက်မှာတစ်ဖက်တစ်ခုစီတည်ကြတယ်မော်ရီညိုကထုံးစံတိုင်းပေါ့လေပန်ဒရီရမယ့်အခွင့်အရေးကိုညှင်းလို့ဆိုပြီးတော့သူကွန်ပလိန့်တက်တော့ကွင်းလယ်တန်းလို့ကြီးကလမီထော်လက်ကဖော်လက်ကထုတ်လိုက်တယ်အဲ့ဒါနဲ့သူကွင်းလယ်ကနေထွက်ပြီးတော့ပွဲကြီးစင်မှာသွားပြီးတော့ဒါညွန့်ကြရတဲ့အထိဖြစ်ပြီးတော့အဆုံးသက်မှာ 1-1 နဲ့တည်ကြတယ်ဒါကအဲရစ်တဟားနဲ့မန်ချက်စတာယူနိုက်တက်တို့ကဒါဘယ်လိုပြောမလဲဆိုတော့ဒီတော်တော်ကိုဆိုးဆိုးဝါးဖြစ်သွားပြီဘာလို့ဆိုတော့အခုဒီတိုင်းဆိုရင် Manchester United ကဟိုလုံးဝပို့လို့မရဘူး Europa League မှာ3ပွဲဆက်ပြ Manchester United က3ပွဲဆက်တိုက်9ပွဲပျောက်တာသူတို့တမိုင်းတစ်ချောင်းမှာတော်တော်အခြေအနေဆိုးပဲတကယ်ဆို United Standard နဲ့ဒီတက်ပို့ပြီးတော့လုံးပြနိုင်ပေမဲ့ Man United ကအခုထပ်ပြီးတော့တည်ကြတယ် Everything ကောင်းတယ် Everything ကိုသွင်းတယ်ဒါပေမဲ့ United ရဲ့အနေထားကတော့နောက်ထပ်မလုံလောက်ဘူးလေ NSC ကတော့ Man United ကိုဒုက္ခပေးစေပေးဒါတကိုးသွင်းသွားတယ်ဒါ United က3ပွဲဆက်တည်ကြတယ်တစ်ဖက်မှာ Spurs ကတော့3ပွဲဆက်ဆန့်ကျင်ဘက်ရလည်းပဲအင်ကွင်းမှာကန်တဲ့ပွဲတော့သူတို့လုံလောက်တဲ့ထိန်းချုပ်မှုရှိတယ်ဟို AZ အခမ်းအနဲ့ကန်တယ်ဆိုတိုက်စစ်မှာသူတို့ Richardson ကိုပြန်သုံးတယ်ကွင်းလည်းကလူအပြောင်းနဲ့လုတ်တယ်ကိုသမားခန်းစစ်ပိုင်းနဲ့အကုန်ပြောင်းတယ်ကျွန်တော်ထင်တော့ James Madison ရဲ့ Banton Core ရဲ့ Udogi ရဲ့ဒီလောက်ပဲဗျကျန်တာတွေကအရန်နေပဲကစားတာအရင်ဝီမဖြစ်တော့ဘူးဗျကစားတာအရင်မဆိုးဘာလို့လဲဆိုတော့သူတို့ team ကအရင်အားနေတာကိုဒါပေမဲ့ Spurs ကသူ့လို့သူ့လို့နိုင်တယ်ဂိုးတော့မရဘူးပထမပိုင်းမှာသူတို့တိုက်တော့တိုက်တယ်ဒါပေမဲ့ဒုတိယပိုင်းမှာသူတို့ကိုရသွားတယ်ရသွားအလုံးကတော့ penalty ပို့လေမလိုလားတဲ့ foul လုပ်လိုက်ချင်းမှာ penalty ပေးရတယ်ဒါပေမဲ့အဲ့ penalty ကို Richarlison ကန်တယ်ဆိုအဲ့ဟာကတလုံးတည်းသောကိုဒါပေမဲ့ဒီနေရာမှာပြောစရာက Timo Werner ရဲ့ယုံကြည်မှုပဲ Timo Werner ဟာတကယ်ယုံကြည်မှုတော်တော်လေးပျောက်ဆုံးတာ Richarlison ပေးလိုက်တဲ့တလုံးအပေါ်ထောင်ကန်တယ်သူကိုယ်တိုင် 1v1 လွတ်သွားတဲ့လုံးကိုအပိုင်ကံရရလုံးကိုလည်းဘေးထွက်တယ်။ဆိုရစ်တီမိုဗာနာရဲ့ကွန်ဖီဒန့်ကတော်တော်ကိုပျောက်နေ။ဒါကလည်းဒီကိုရဖို့အတွက်ကစားမတယောက်တော်တော်လေးယုံကြည်မှုကအရေးကြီးတယ်။အဲသူ့ရဲ့သူရတဲ့ opportunity ကိုသူအသုံးချနိုင်မှု။ဒါစပါကအခုကျွန်တော်အနေနဲ့စပါအသင်းမှာဆိုရင်ဒီ
ဘလို့ Phaser Forza ကောင်းကောင်းစစ်သွားပြန်ကျွန်တော် Mikey Moro ဘောက်တော်တော်လေးသဘောကြဒီ Charlie လေးတော်တော်လေးအားကောင်းတယ်ဒါ Spurs ဘက်အားရစရာပဲဒါတော့ဒါ Spurs ကအင်ကွက်မှာတကူးကူးဖြစ်နိုင်လို့သူက3ဘွဲ့ဆက်နိုင်တယ်ဆို Spurs ကကိုးမရတဲ့ချိန်မှာ United က3မှတ်ပဲရတယ်အဲ့နေရာမှာတခြားကျွန်တော်ပွဲစဉ်တွေကိုကြည့်တဲ့အခါမှာကျွန်တော်တို့ဒီ Europa League ပြီးခဲ့တဲ့3နှစ်လောက်က Champion ဖြစ်တဲ့ Eintracht Frankfurt ကအင်ကွက်မှာနိုင်တယ်ဒါတစ်ချိန်တည်းမှာပဲကျွန်တော် Real Sociedad က Maccabi Tel Aviv ကိုအဝေးကွက်မှာနိုင်ပြီးတော့IS ကလည်းကာရာဘတ်ကို3ဂိုးပြန်နိုင်တယ်။ဒါအခုလောလောဆယ်နေထားရတော့ဒီကျွန်တော်တို့ဒီတခြားပွဲစဉ်တွေမှာ FC 20ပေါ့လေ Man United ကိုတေးကန်ခဲ့တဲ့ FC 20ကအင်ကွဲမှာ Lazio ကို2ဂိုးပြန်ရှုံးတယ်။အဲ့ထက်မှကျွန်တော်ဝိုင်းရင်ကစားမှာ Petru ကိုသွင်းနေစေဖြစ်ပြီးတော့နောက်ထပ်နိုင်ပွဲရပြီးတော့ Porto ကလည်းနောက်ထပ်ခြေစင်းပေါ့လေ Omo Rodrian ဆိုတဲ့ Chatte ကနောက်ထပ်တကူထပ်သွင်းတယ်။ဒါဆိုရင် तू အခုဂိုးသွင်းတာ तू ဒီ Europa League မှာ तू 4ဂိုးရှိပြီ။ဒါအခုလက်ရှိမှာ तू က4-4အရန်ကောင်းပြီးတော့ Athletic Club Bilbao ကလည်း Sparta Prague ကိုအင်ကွဲမှာ Slavia Praha ကိုအင်ကွဲမှာနိုင်တယ်။ဒီကိုဝင်လွယ်ရဲ့တလုံးတဲသောကိုနဲ့နိုင်ပြီးတော့ဒါအခုလောလောဆယ်နေထားရရိုမာလည်းနိုင်ပွဲရတယ်ဆိုတော့ယူရိုပါလီမှာအခုလောလောဆယ်မှာဒါလာဇီယိုကိုမတ်ထော့တန်ကိုမတ်အန်ဒလက်ကိုမတ်ရတယ် ISK ဂလာဆာရီရဲ့အိုက်ထရန်ဖရန့်ဖတ်ရဲ့မီချီလန်အက်တလက်တစ်နဲ့ဘိုဒိုကလင်တို့က6မှတ်စီရပြီးတော့မန်ချက်စတာယူနိုက်တက်ကအယူ3မှတ်နဲ့ရအဆင့်21မှာရှိတယ်ဒါယူနိုက်တက်အတွက်တော်တော်လေးတော့လုံရအောင်ပဲချယ်ဆီကတော့အဝေးကွင်းသွားကန်တဲ့ချိန်မှာပန်နတီယာကော့ကို4ဂိုးတကူနဲ့နိုင်တယ်ချီလက်ရန်กว่าပါတယ်ဒီနေ့သိကြမှာချယ်ဆီကတိုက်စစ်မှာဂျော်ဖီလေးရဲ့နောက်အန်ကူကူရဲ့နက်တိုရဲ့မီခလိုမိုထရစ်တို့တော်တော်လေးပါတယ်ကွင်းလယ်မှာအန်ဆိုပါတယ်ခါစီချောင်းတစ်ခုလုံးပြောင်းထားတယ်ခူကဲလာကိုပြန်သုံးတယ်ကိုသမားယော်ကင်ဆန်ပါတယ်ပွဲကတလျှောက်လုံးချယ်ဆီကစိုးမိုးထားတာပွဲအစပိုင်းလေးတစ်ပိုင်းပဲခူဘက်ကနည်းနည်းလေးဒိန်းကြပေးတယ်ဒါပေမဲ့ဒွဲလုံးတိုင်းတာနဲ့ချယ်ဆီကိုလုံးဝမရှင်းတော့ AC ချယ်ဆီကစားသွားတယ်ဒါချယ်ဆီကပထမပိုင်းတည်းကဒါဒီနေ့ကျွန်တော်ကြိုက်တာချယ်ဆီကမီခလိုမိုထရစ်ပေါ့လေမိုထရစ်ခြေစွမ်းပြပြီးတော့ဒါသူ့တကူနောက်တကူသွင်းနှစ်ကိုဖန်တီးပြီးတော့ကစားသွားတယ်နောက်ဂျော်ဖီလစ်သွင်းမဲ့အလုံးကိုသူပထမပိုင်းမှာသူလုံးဖန်တီးတယ်နောက်သူကိုယ်တိုင်ဒီနက်တိုပို့လိုက်တဲ့ခရော့ဆိုအပိုင်ခေါင်းတိုက်တာတကူပြန်သွင်းပြီးတော့ဒုတိယပိုင်းမှာဖဲလစ်ရဲ့အလုံးကိုပဲတတိယကိုသူဖန်တီးပြီးအဲ့လုံးကတော့နည်းနည်း deflect ဖြစ်သွားတာပေါ့လေအဲ့ပြီးတော့မှနောက်ဆုံးပွဲပြီးကနေမှပယ်နတီတလုံးထက်ရပွဲပြီးကနေလို့မဟုတ်ပါဘူးလေ50ကျော်မှပယ်နတီရတယ်အဲ့ပယ်နတီကိုဒါအန်ခုခုသွင်းတယ်ဒါတွင်းပြီးတော့ချယ်ဆီက 4-0 ပြီးတော့မှပွဲပြီးကနေကြမှာဟိုဘက်ကတကူပြန်သွင်းတာပေါ့လေဒါဟိုဘက်ကပွဲပြီးကနေမှာဖကွန်ဒူပလက်စတီပေါ့လေမန်ယူနိုက်တက်ကပြောင်းလာတယ်ဖလက်စီတကိုးသွင်းလို့ချက်စီနိုင်သွားတယ်ဒီနေရာမှာတခြားအသင်းတွေမှာတော့ဒါအခုဒီယူရိုပါလိမှာဖီယိုတီနာပေါ့လေဒါဗစ်ဒဟေယာရဲ့ဖီယိုတီနာအဝေးကွင်းမှာနိုင်ပွဲဆက်ပြီးတော့ဖြစ်တော့ရီယယ်ပက်တစ်ကဒီကိုပင်ဟေဂန်နဲ့တည်ကြတယ်အခုလက်ရှိမှာယူရိုပါလိကနှစ်ပွဲပဲကန်တဲ့ချိန်မှာချက်စီရဲ့ဖီယိုတီနာရဲ့လီဂီယာဝါဆောရဲ့လူကာနိုရဲ့ဗစ်တိုရီယာကူမာရေးစ်ဟတ်စ်ကပြီးတော့မှာတစ်ပတ်ကရက်ပစ်ဗီယန်နာအော်ဟိုက်တဟေးအပါဝင်ဒီသင်းတွေကဒါ6မှတ်စီရထားတာဗောလေဒါကယူရိုပါလိဆိုတော့မန်ချက်စတာယူနိုက်တက်ကတော့ယူရိုပါလိမှာ3ဝက်ဆက်တည်ကြတဲ့ကြောင့်အခုဆိုရင်ယူနိုက်တက်ကထောက်ဒီနှစ်တော်ကြာကြာမှာပဲပထမဆုံးချိန်3ဝက်ဆက်နိုင်ပွဲပျောက်တယ်ပြီးခဲ့တဲ့နှစ်ကလည်းတခါဆိုတော့သူယူရိုပီယံနောက်ပိုင်းပွဲတွေမှာ6ပွဲရှိပြီးနိုင်ပွဲပျောက်တာဒါအဲရတာဟာအတွက်တော့ under pressure ဖြစ်နေပါလေအားလုံးကျေးဇူးတင်ပါတယ်